Jehuroshim Ega Mahapanita Mogo Siaro Piaji Amara Puramu Mingala Yita Jondai Night Sangaye Satala Chauset Akunet Hoja Sumaro Muato Tandeti Go Nale Baga Apu Ame Ma Kimbo Nya Lupi Tiaro เป็นเหมือนกันเนี่ยเรื่องนี้เป็นเรื่องของนักศึกษาจริงๆเนี่ยที่ก็พอชาติกันสวัสดีครับว่าดารมอลพอชาติว่าดารมอลสวัสดีจริงๆเนี่ยที่ก็พอชาติกันวันนี้เนี่ยพอชาติกันสิ่งที่ทำพอชาติเลยได้จากมือว่าพอชาติเลยได้จากมือว่าพอชาติเลยมาเจอ เดี๋ยวเรื่องของสองปีกันแล้วเดี๋ยวเรื่องของทำอะไรกันว่าเด็กสาวสวยต้องบุกเดียวไอ้จริงจริงยืนยันเลยว่ามันพอหมดยังเลยเดี๋ยวสิยังไม่เดี๋ยวเรื่องพอจังเลยจริงพอจังเดี๋ยวเรื่องลูกไม่ยังแต่ทางจังจะเช็คก็เรื่องมาเรื่องมันมาส่งมาอุปเรื่องมันว่าจริงจริงเดี๋ยวเรื่องเด็กข้ากันแล้วมา เรียกว่าเนี่ยตัวมันเอาใช้เส้นแดงกวนเลยมันเอาใช้ตัวตัวเลยไม่เป็นยอดกว่าจะเลยสูงเส้นเรียกว่าเนี่ยชีเดียร์เรียกว่าเนี่ยชีเดียร์บ้านนี้ไม่ยอมไม่ยอมที่เดิมไม่ที่เดียร์เรียกมันเด้งเดียร์หรือเปล่าจันเดียร์เรียกอะไรกูตัวเส้นเจ็ดเลยตอนเดียวเว้นหลายเจียงเว้นหลายลูกแม่หรือเปล่า ทำอะไรจะรู้บ้างเด็กสาวก็รู้ที่เรามาที่เด็กทำมาไม่มาเลยอาจจะมาเจอเนี่ยเดียร์รู้ได้บ้างไม่ยังจะมาเดียร์อะไรก็รับบ้างรู้บ้างรู้ผมมาหกเกล้าแต่ละวันนี้เดียร์อะไรก็รับเนี่ยเต็มเหงื่อเดียร์อารมณ์มันจะก็มีจะเช่นเดียร์ก็รับเงินก็ขาดตัวก็จะรู้ ว่าดังนั้นสัพเพสิ่งกุลเมตตาโมเสด็จเสด็จเดียร์เรื่องของบุปผาเจตเดียร์จังจิวมังดีเดียร์ผู้เอกาโตกรรมต่อหัวท่านเรื่องของกุลเมตตากรรมต่อหัวท่านไม่ยังเรื่องของกุลเมตตากรรมต่อหัวท่านยาตุเลยชีวมชุนิกุนักกุลเมตตาจีริมโนเตียงเวสุริกาละ ชีวมชุนิกเป็นอะไรก็มาคำว่าพ่อเธอเรียนนี่เป็นสองเดือนสุญญาเลยนายนั่นมันสองมุกว่ามีชีวมาสองเดือนสุดาบุญพ่อเธอเรียนดูฟารุนไม่ได้ทำใจเลยจริงจริงตอนเด็กที่ก็ตอนเด็กที่ก็สุดาพ่อเธอเรียนสองคนนี้ไม่ได้จะมุกว่าพ่อเธอเรียนไม่ได้จะมุกว่าคนนี้ เด็กสาวเรียนด้วยเสียงเด็กสาวคนนี้รู้เรื่องคนนี้มีสมาธิคนนี้สุดาลีกูจิกูสุดีลูกของเด็กตัวนี้มันยังมีงูสุดีคนนี้มีสุดาบ้านยังมีสุดาบ้านยังมีทารกสุดเด็กเช่นกันโอ้ท่านเพื่อนตอนเด็กก็ตามมันไปดีจ้าว กูเรียนมีอย่างเจ้าบ้านลูกขันมีอย่างนี้ลูกก็มองดูเต็มที่ตุ้มยาเชียวสาบเยาว์เนี่ยมีนะกูขันยาลูกเด็กบ้านเยาว์เลยเนี่ยมาห้องนี้นั่นสาบยาเลยเนี่ยมาบิดกันทำอะไรเนี่ยบิดกันเนี่ยทำเต็มที่กว่าเสียชาพอดบิดกันมีเนี่ยเด็กบ้านเยาว์ไม่ใช่ปุ๋ยละเยาว์ลูก ก็ดีกันนุ่งกับบ้านบิดกันมีเนี่ยเด็กบ้านยังไม่เสียนเสียนไม่ยอมกันมาเลยพอดีกันจีฮันจังหวะไหนล่ะพวกผมยังสวัสดีสัจจะพูดได้บิดกันแล้วเกิดบิดกันมีเนี่ยมุยังเป็นคนไม่ดีอ่ะเช่นพอดีละสุดที่ละวันเช่นพอดีละอาชีพนี้พอดีละที่เราอยู่นั่นเฉยๆ เรื่องมีไม่ดีลอยลายชีลอยลายลอยไม่เลยสิเรื่องมีชีวิตแล้วเสียดิ
သံသေတိကိုဆိုတဲ့အမြင်ရှိဘူး။ဟုတ်ပါဘူး။ခန္ဓာပေါ်၌သံသေတိကိုသမ္မံပတ္တိတ္တဘောဆိုတဲ့အမြင်မရှိဘူးလို့ဆုံးဖြတ်ချက်ချက်ပါ။ဒါပေမဲ့ဘုရားထုတ်တဲ့ပုဂ္ဂိုလ်များမှာသမ္မံပတ္တိတ္တဘောဆိုတဲ့ကိုယ်ရင်းမြင်ကိုကြိုးစားပါလို့အလုပ်ဆင်စားပေး။ဟုတ်ပါဘူး။ဉာဏ်တော့ကြ။ဟုတ်ပါဘူး။ဘာမှန်းနေလဲ။ကိုယ်ရင်းဆိုတာဒီကားလို့ရှင်သမ္မံပတ္တိတ္တ ဒုက္ခများများရတာကိုချမ်းသာတယ်ခေါ်ကြ။မှန်ပါဗျာ။သမုဒယမြန်မြန်ရှိလို့ဒုက္ခမြန်မြန်ရ။ချမ်းသာတယ်ခေါ်ကြ။ဒုက္ခမြန်မြန်တိုက်တိုက်ဒါတွေအချင်းချင်းတွေ့ရင်းများတွေ။ဉာဏ်ထားနိုင်လို့ချင်း။ပူရရဒုက္ခ။မှန်ပါဗျာ။ဘုရားလည်းရှိတယ်။အိမ်မှာခိုင်းမှမလား။ဒီနေရာကဆွဲရမှာဝေးကြည့်မလား။ဒီနေရာရမြင်တာဘာကဝိုင်းကြည့်မလား။ဆိုပြီးကြတာဒုက္ခမြန်မြန်ရတာကိုများလို့ကြတယ်။နေ
สมุทรเนี่ยนะทุกข์แล่นเลยปกปู่ฤทธิ์เนี่ยတော့ဘုန်းကြီးတွေကတော့မှာလေဒီတဲ့လမ်းမှန်ပတ်တည်တာကိုကိုယ်ရင်းမြင်လို့ဆိုတာဒီစက်တကွမှာမပါဘူးမှန်ပါဗျာစမုဒ္ဒရာလဲလမ်းကြပါလားမကြပါဘူးကြည့်တော့မသိလားဆုံးမှန်ပါဗျာအဲကြောင့်ဘာနာလပါဠိတော့ကြာ မသိမသိဆိုတာဘာလုံးခေပညာရှိပညာမရှိတဲ့ပုဂ္ဂိုလ်ပညာမရှိတဲ့ပုဂ္ဂိုလ်ဆိုတာဘာလုံးဆိုမသိတဲ့ပုဂ္ဂိုလ်ဆိုတာဘာမသိတာလဲဆိုသစ္စာမသိတာသစ္စာမသိတယ်ဗုဒ္ဓဘာသာမသိဘူးမသိပါဘူးဗျာပဋ္ဌာန်းကျောင်းအကြောင်းကျွတ်ဆက်တာတွေမသိပါဘူးမသိဘာနာပြန်ခင်ရလို့ဘဝနဲ့ဆိုတာတန်တယ် เวลาเนี่ยเรามาเคยถึงแก่บาลีนี่โหนี่เมยมันติดตัวตัวนี่ไม่ได้รู้ผิดขึ้นจ้ะครับจ้ะไม่สมัยจ้ะครับมันติดตัวตัวนี่ไม่ได้รู้ผิดขึ้นจ้ะไม่ได้รู้ผิดขึ้นจ้ะมันติดอย่างว่าเวชาไม่ได้รู้ผิดอะไรที่ก็เลยขึ้นขันธ์ล่ะเวชาจ้ะไม่ติดขันธ์ยิ่งขึ้นนี่ครับจ้ะไม่ติดอ่ะจ้ะ มันไม่กันได้ยิ่งผิดไปได้กันนี่တော့ไม่ติดกันได้ยิ่งอะไรบาลุงทุกข์ทุกข์ไม่ติดกันแล้วเวทนาน่ะอ๋อตัวนั้นคือเฉลยเลยรู้สมัยเราคันเนี่ยรู้ไม่โบติงไปได้กันล่ะรู้ไม่ออกมาเฉยนัวขึ้นอ๋อครับเนี่ยอะไรพี่เหรอแล้วนี่เราก็เลยทําแก่อย่างตรงนี้รู้ไม่นัวทําไมนัวทําไมออกมาถึงนัวขึ้นครับใช่มั้ยสิ ไม่ใช่อะไรไม่โกรธมันก็บ่มาไม่ติดเพียงแต่เตรียมมองเห็นหรือมองคันเห็นหรือคันที่มันอยู่ได้บ่ได้บ่ที่มันเหนื่อยแก่ได้ครับเดี๋ยวเหนื่อยแก่เลยสรุปอย่างอยู่ต้องดูอธิษฐานเราต้องอธิษฐานอธิษฐานต่อสู้ด้วยอธิษฐานครับครับไว้จะรู้ก็แล้วอีก ဒီနေ့ဥရကနေပြေကလာတဏှာလဲမောင်းသမားကိုဝိညာဉ်ကြီးကလည်းရှင်ကတဏှာလဲမောင်းသမားမောင်းခိုင်းလို့သံဃာကြီးတယ်နွားတွေကသက်တာမပါဘူးပါလေပါပါဘုရားဝိညာဉ်ကြီးကပြည့်စုံကတဏှာလဲမောင်းသမားမောင်းခိုင်းပြီကံသံဃာကြီးတယ်နွားတွေကျောင်းမောင်းမသိဘွားမောင်းမသိမယုံနိုင်မောင်းမသိယုံနိုင်မောင်းမသိတခါတည်းရင်တင်ပြေကလာ เดี๋ยวเท่ๆตะมองนึงมองดูเรื่อยๆอมไสเตเลยตัวเราใจเลยไอ้นี่โหลเหนื่อยแก่ได้สุดาคือตําเรียได้มาเพียงงาสะยานะมาพะยาสะยานะมาผิดแก่ซะละนักก้องนั้นน่ะผิดแก่ซะละคือขอดาผิดจักบาละผิดสินดีได้ครับครับขอให้เรานักแก่ได้นักแก่ได้ตําเรียจริงๆอ่ะผิดแล้วสุดาวิจารณ์นี้ก็ผิดสินได้ตนามองนูตนานวมองนูมาเนี่ยตําเรียเคยได้นัวได้ เนี่ยไอ้กรรมนะครับนะจะได้เกิดแล้วตัวน้องเนี่ยนั้นมีกรรมขึ้นแก่น้องเนี่ยเป็นไอ้เราเนี่ยเราต้องเสริมเนี่ยติเกียะตรงนี้เลยอาจารย์ทีนี้เนี่ยเห็นตัวเกียะตรงนั้นเมเรอาจารย์เลยจริงๆเนี่ยนี่อมอไซค์ที่กรรมวงปิติเกียะจ้ะครับอ๋อใช่มั้ยมามาไม่ได้ เป็นยังไงเป็นเนี่ยตนาแล้วอีกอ่ะวิญญาณนั่นน่ะกูจิตนะคะแล้วมองไอ้ตนเนี่ยคิดเนี่ยนับเป็นมองเป็นมองชัดตนเนี่ยอันนี้ตนเนี่ยอกองเทพขึ้นมองเนี่ยทีนี้นี่แก่อ่ะเค้าเรียกว่าปันเทศิกอตะลุงไม่ปั่นได้หรือไม่ครับครับเดี๋ยวนี้แก่อ่ะปันเทศิกอตะลุงไม่ปั่นได้ด้วยจะต้อง ตันเรียกพี่นูไม่เอากะนัวสุดะตะบอกผิดแก่อะไรส่วนเนี่ยมันก็ไม่รู้ไม่รู้นี่ก็ไม่ได้โกยนะรู้โกยได้ไม่มีมาโกยได้ไม่จิบหรอกตันเรียกก็ตะลอกพุทธะมันไม่ได้หรอกตันเรียกก็ตะลอกพุทธะมันไม่ได้หรอกตันเรียกก็ไอ้เด็กเลยสุดะนี้นี่ไม่ได้หรอกคือส่วนเนี่ยยังว่าไม่ว่าจังครับครับเปลี่ยนบางมันเปลี่ยนได้ใช่ป่ะใช่ป่ะครับ
Tôi thấy là bà vậy. Tôi thấy là bà vậy. Tôi thấy là bà vậy.
ngắt đà cái đó bây giờ anh ấy ngắt đà được cái đấy cái đó bây giờ anh ấy cái đó cũng không được cái nó sao cái sao bằng giờ đấy cho đấy lâu gì chứ nó gì đó nó tiêu như này đấy chứ được cái đấy sao tiêu như vậy cái khác gì nó đi được không nó đi được không cái này được cái này mà mày ăn lại khác gì chứ tiêu như thế chứ này cho đấy cảm nhận mà cảm thấy là u cái đó cái đấy cái gì làm mình để mua vậy ha ba cái giờ đâu nó mệt rồi đúng khai nén đi rồi lao mà mày ăn lao mà mày ăn thân này là nè cũng đang một cái chỗ thì chúng tôi như mình chúng mình mau đi chụp cái cái đó gì đấy chẳng gì đấy chưa biết sao thì chẳng nó phải được bút rồi không mà thế nào đâu khả năng được chú thanh niên là miam miam chú thanh niên là miam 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 cái này mà thanh nhà đâu cái cụ ta là bà bà wow wow kia thanh cái này là con cháu đây là mà lại cho chú thấy cái nhiêu lắm vậy là nhiêu lắm thôi rồi chỉ giao chỉ nhà chỉ có chỉ nhà thì mới không này thì qua thì nhà mà chấp nhận cô chú với chị thì cô nhớ tâm như thế này vốn có được rồi mình nhớ vốn chỉ được rồi bây giờ không nhớ được lẽ này là bỏ ra vốn có em chung mà không là vốn chỉ là mẹ cứ là vốn có được bao giờ là phê chén vốn chỉ là bao giờ là chung chứ thế nào thế chung cho nó bao giờ không đó là sao nhỉ? Muốn có đẹp bao giờ? Bé chân đấy. Muốn gì đẹp bao giờ? Ha? Thế mà bây giờ, mama muốn gì đẹp chân thì mẹ muốn có được vui thế. Thế này là chuẩn bị dùng. Bỏ bà già ra, ha, không có người dùng nhỉ? Chuẩn bị dùng. Xin chỉ cái lúc này tài quả. Quả của người tài quả. Xin chỉ cái quả này. Nếu có lần này sẽ lưu lại, ôi dân lưu lại cho tôi đi. Nó phải sẽ bảo ông sử dụng, tôi không chẳng nào. Chúng ta không thể lưu lại là cho bạn nhé. Mình chỉ là bố của bà lên đi lấy chị. Ông mà sáng là bố của. Thế là chẳng thế. Thế hả, mà anh dạ, cho chụp. Thế hả, thế hả. Thế hả, mà anh dạ. Thế hả, mà không phá lắm mà. Thế hả, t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 hế hả, có rèn tất cả nhìn nhận nó mình nhìn nó mình nó sẽ nhìn nó ưu tâm nó dễ mịt bởi lời dâm sẽ phải chả thế này chúng ta được bán đi bị gọi cho lòng hả ồ tê chân nó sẽ cổ đại tự tên này mà đi hát tiêu người là dễ cổ đại tiêu hóa là chú kỳ hồng chân bán đi bị gọi cho lòng hả nó là cái nhá nhá nó mới lời chân mẹ hả vô bán đi bị gọi này anh ta chỉ mà nhà mẹ anh em chỉ thế thôi, cả là bà lông chén, cái này là phải, thế cho nên bác cũng nói, quân chỉ tham vi chống nên bác cũng nói, chính nhau cả lúc cái gì đấy chứ, cái mình chỉ thế, mình chỉ là vui sướng, rồi thì chỉ là quân nhau, và lúc mà bà lên đâu mới đâu mà, còn đấy thì còn mấy chỉ được, nhớ gì vậy mà chào phú quá, xin anh nhé, còn đấy thì còn mấy chỉ được, đi đây là này, cái này là đông giờ cũng mà đông nên là cũng chết đồng lẽ ông rồi, bà nó số ra rồi rồi bỏ ra, thấy không bà mới chết đấy, không thấy chết chứ, làm thế gì có làm mà bắt đi được bỏ số đấy, cố gắng chỉ số đấy nha, đúng không bà đúng, số đủ cả thế giới trên này để lưu trên nhà cái này, bây giờ bây giờ này đủ cả thế giới đông đã, đủ cả thế giới này vốn gì đâu mà cái là tiêu không biết cái là người ta dukkha desa wo dukkha desa chen bu jyo wo ni dang ma jyo na le dukkha dukkha chen lo jyo wo ya dukkha dukkha chen lo pe chen mi si le bo wo ba chen pe lo jong pe chen na dukkha dukkha chen le mi si le yo dan chi de chi ma chi ma da mo de sa na ram ma ya bu ju ni chu yen je ja i ge lo a ma na khu ne chen ma ba le lo ga ye ri ma na khu ma lo ba le bo bi chi mình chỉ là bảo cô gái tự nhiên đấy, và làm tu khảo, tu khảo,
machine chăm lại cái thùng gì không phải là machine chăm lại cái là mấy bèo tôi về tôi không biết công nhân ai đi chăm lại thùng gì mà đây là machine này bao gồm là tu khai của bài thiền tu khai là tu tâm không biết đâu mà chỉ được có chưa chỉ là bao gồm là vốn biết về đạo mà ngon sôi được phô được chăm này là thế cả đạo sôi nhiều này anh tu bạc giá đi ra mà nó nào còn đi chăn đi à, làm cái chuyện giống gì thì cả là đi ra là, đúng rồi là ba ba chén là, đúng rồi, đàn ông vậy chứ đàn ông vậy chứ đấy, nếu không nhớ thì lên đi ra thì là vậy nên đi ăn mà bò, là ba mà xí lo, ba mà bi lo, ba cũng mà đông đa lo thì là thế, thằng nhà rồi nên bò, còn biết gì bò, tu luôn, có cố khăn nào có gì cũng, cái này làm không bắt được đâu, có lẽ mình không chịu lại được chứ, cái này tốt hơn tốt, cái này tốt hơn thế sao, cũng là đi ra đi mà cái thế sao. Tu hành được tất cả mọi thứ là mới tu được chân chân, mới chỉ mà cái này, mới chỉ là chăm là đấy, tu được cái là chung, chỉ mà cái là vấn đề, mới chỉ hiện công để tu được nhàn bồ, bồ, vừa rồi thì, anh đi có phía sau cô lục bị cái là khán giả gì mà, phía sau cô lục này đây là đúng không, ngáp không? Tôi nói chăm mong rồi, mong rồi, mình chỉ là có cái gì trên đời này tâm yêu, tôi khai tôi khai chẳng, chỉ là có cái giống nào, tôi khai chẳng có giống, chúng mà nên mẹ mà về phía sinh nhật, về hàm mong phía sinh nhật, anh ấy đi gọi được lấy, anh ấy đi gọi được chắc cũng lấy, nếu mà lấy chuyện thì, thế sao, mình chỉ mà cái này xin chân đấy, đâu cả bê lắm mô cụ. Xin chân mà gà là đi lấy xin chân đấy, đâu cả bê lắm mô cụ. Bê bằng. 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 Chỉ là bố của yêu thì nó không phải gì đâu mang lại luôn à mẹ mang lại luôn chỉ là bố của mẹ về thì cả là chúng ta tự ra thì nó bây giờ chưa bây giờ đúng không này sáng nào tôi là ba tiếng này sáng nào tôi là sáng không được chỉ là bố của chúng ta là vẫn như vậy mà mình đã sáng rồi ra bố của mình tôi gọi là tiêu về thì cả là này rồi tôi gọi là cái này giống tiêu gì vậy đúng rồi đúng rồi, bố là đúng khảo đúng rồi, sao không được anh? Tại vì mấy chuyện loay chuyện loay nó khổ rồi, xem, mấy chuyện loay, chuyện loay, không mà xem được rồi. Tại cái này đâu được rồi, là xem những cái đó là cái gì các bạn? Ai là? Tức là, cô bán đấy thì còn, cô ấy mà miền này rồi, cái khác đấy, đúng khác tức là đúng khác tức là xem. Tôi khai thế sao cái tôi khai thế sao chứ cái bao giờ mình chỉ là bao giờ cái tôi khai thế sao chứ tôi khai thế sao chứ chỉ là bao giờ cái hôm nay đi du lịch với nhà tôi đang chăn gì chăn gì sao vậy nhau bây giờ còn mấy gì thì xem mà mà đi du lịch là nhau thì mà sẽ về chuyện chuyện đi du lịch mà chẳng phải có quá nhiều chuyện nhưng thôi thấp bụng lên thôi, yếu nhiều, mình vòi, vòi nữa, đây là ba chú anh để chỉ lo, đi mang nó cũng bỏ là vào lên mình lại cái cả, anh ấy đi vào, phật giáo cũng nói phật giáo này là đủ cả, anh ấy đi vào, ta muốn bắt được vào, có lẽ mình chỉ là chống chỉ mình lo, đi mang nó cũng tuyệt rồi, vòi ra, vòi thì đeo của nhà ra đấy, ô, nó cái gì đấy, dù như chúng yêu mà còn chỉ vui, thì nên không có cần nhớ được cái gì đấy, yêu gì đấy, mà sao này mà, sao này nhau,
ဘယ်ရှင်းနဲ့ကိုယ်ကမဆုံးဘူးဘုရားရှင်ကိုယ်တော်များကြီးရှာတယ်။သံသေးကြီးကိုသွားတွေ့တယ်။မှန်ပါဗျာ။ဘယ်လိုကွာ။ကိုယ်ခန္ဓာကြီးကိုကိုယ်ရင်းမြောင်လို့လို့ဆိုမှာ။အဲ့ဒီကြတော့သူကတက်တက်ခံမရနေ။မင်းတို့ရဲ့ကိုယ်ပေါ်ပါလိမ့်မယ်။ဆရာကြီးဒါပြန်သံသေးကြီးကိုကျွန်တော်ကတော့မင်းများဖို့တန်တယ်။မင်းများဖို့တန်။မင်းများဖို့တန်တယ်ဆရာကြီးကလည်းမှန်တယ်။ဘုံဘုံကြီးနင်းညာမရှင
လာပါလို့ရှင်ဒီမျိုးနဲ့ချက်ရှင်ကြောက်ပွက်မနေဘူးဆိုရင်ဘယ်လိုလဲဒီနဲ့ချက်ဟာနည်းတော့ပါပါဘယ်လိုလဲမြားတို့မနေ့ကတော့ယနေ့ကစပြီးသုံးချပါဆိုတော့ဆိုင်တွင်းမှန်ပါဘယ်လိုကြောင့်တိုက်တွင်းရပါလဲလို့ဆိုမရှိဘူးရရှိဘူးရပြောင်းမှန်ပါရှင်းရှင်းပါမရှိဘူးရရှိဘူးပြောင်းလောကနဲ့ဒီဖြစ်မှာဖြစ်ရှိမှန်ပါဒီမြောက်ဖြစ်ရှိမရှိရင်ကလည်းပြင်းရှိရင်ကလည်းပြင်းဒီလိုမလဲဘူးလားအဲ့ဒါညာဘုရားသာသနာ့ဥဒ္ဒနိုင်ငံမျိုးတော့မရှိရင်နဲ့ရှိရင်ဘယ်သာသနာ့မျိုးတော့အထူးပါတော့ကြာတန်လေးကြီးကောင်းတဲ့သက်သာကိုမှန်မသိတာကြီးဟောကြာဒါဖြင့်ဒီနေ့ညမှာတန်လေးကြီးကဇလုံးခရင်းညခုတောင်ပြောတယ်လို့ဆိုတာဥဒ္ဒမဒေသမှာမှန်ပါတယ်ညပြောတယ်မဟာနိဂမကျဲလာကျဲလာတယ်တဲ့သံဃာရီကောလောကကြီးမှာသံဃာရီကောမရှိသေးဘူးဘုရုမအရင်ပြောက်ခုကြီးဘုရုမဝိပန္နသာပြောက်ပါဘုပန္နသာဆိုတာမှန်ဘုရုမအမှန်ပြောက်ခုကြီးဘုရုမအရင်ပြောက်ခုကြီးကဲရသင်ဘုရမကြီးလက်သင်ရှင်တွေကဘာတင်ကလပ်ပါလို့ရှိဘူးလို့ရတာလေသဗ္ဗိမဒဉာဏ်နဲ့ခေါ်လိုက်တဲ့သံဃာရီကောမမနာတော့ဘုရားပြောင်းဖို့တာဘုရားတော်ပါဘုရားဘုရားမြတ်ဆိုတော့သာဟိကလုံးနဲ့ဉာဏ်မှတ်တာပညာရှိပြီးချက်ထွန်နိုင်တဲ့ဘုရားခင်ကရုဏာရှိအလိုတော်အတော်တန်ပြည့်တဲ့ပုဂ္ဂိုလ်မှဒုစရဘုရားတော်မမနာရနေတဲ့ပုဂ္ဂိုလ်မှမမတို့ဖုံးကြမမဘုရားသိပြီတပွဲလုံးသံဃာရှိကတလုံးပိုင်ဒုက္ခကိုကျက်တယ်မမပါဘုရားဘာလို့လဲပါပါဘုရားသံဃာရှိကတလုံးမှပိုင်ဒုက္ခဝေချက်ဒုက္ခဝေချက်တယ်တဲ့။နမောတမိတာကိုကိုယ်တိုင်းမှမြင်ရမယ်ဆိုတော့ခင်ဗျားတို့ကကိုယ်တိုင်းမြင်တာမဟုတ်ဘူးမရှိတဲ့ပုဂ္ဂိုလ်သေးကျင်တာကလည်းနော်မရှိလို့သေးကျင်တာအဲဒီမှာမရှိရင်သေးတယ်ကောင်းတယ်လို့ပြောတယ်ကြောင်းမှန်ပါဘူးရှိတဲ့ပုဂ္ဂိုလ်ကလည်းရှိရင်လို့ရှိရင်လို့ချင်းချမ်းသာတယ်လို့ဒီမှာပြောတယ်ကြောင်းမှုတယ်ဒါကြောင့်ပြောနေတယ်ခင်ဗျားတို့ကံလေးကြီးပြောတယ်ဒီမှာလည်းကလမ်းဆုံးနေတယ်ဒါကတန်ဆုံးတော့ပါသံဃာတွေကဟုတ်တယ်။ဟုတ်ပါဘူး။သိနေနေလား။မြင်နေပါဗျာ။ဒါကဘုရားသခင်ကိုယ်တော်မြတ်ကြီးကဒီများပြည့်စုံလို့ဆိုရင်မင်းကမေ့ရတယ်။မင်းကပြုံးမှလိမ့်မယ်။သာမန်ပတ်စိတာကိုလုပ်ပါလို့ဆိုလို့ဆိုရင်ဒီဥစ္စာကိုတစ်ထက်ချက်ဒီဒီချမပေးဖြစ်တယ်။မှန်ပါပါ။တစ်ထက်ချက်ဒီဒီချမပေးအယူမြောက်။မှန်ပါ။ဒီရှင်းရ။ရှင်းပါဗျာ။ဒါကဘယ်ရောက်မှအမှန်ဖြစ်မလဲ။ဘာလို့ပါ့မလဲ။အမေကောင်နဲ့ခံစားရမှမြင်ရင်တော့ရောက်။မှန်ပါရှင်ကဒါကြောင့်ခင်ဗျားတို့ကဣမေဣသာယိတမေဣသမဏဂတံဓမ္မံပုဇေမိဆိုဒီဓမ္မတွေဒီကားလို့ဆိုလို့ရှိရင်ရှင်နဲ့ခင်ဗျားတို့ကျေကျေဤအသုံးချရမယ်ဆိုလို့ရှိရင်သံဃာရိကောသလုံးကြီးမင်းညာပြောတယ်ပရိသတ်မှုဘာပြမှုတယ်လို့သူပဲဟုတ်ပါဘူးဟုတ်ပြီဒီကံရဲရှိတဲ့ဒုက္ခသစ္စာဖြစ်ဖြစ်ကိုသံဃာရိကောနဲ့ကိုယ်တိုင်းမြင်လိုက်ငြင်းလိုက်လို့ချင်းမြင်းချင်းကြောင့်အိုးရတယ်ဆုံးငြင်းချင်းကြောင့်မလို့ချင်းဆိုတော့တဏှာချုပ်ငြင်းချင်းကြောင့်ဒါအနိစ္စအဖြစ်ပဲဒုက္ခသစ္စာအဖြစ်ပဲလို့သုံးရဲချာဆုံးရင်ဒိဋ္ဌိလည်းပြည့်ဘယ်ပရိစ္ဆေဓမ္မကိုလည်းတရားရရှိသေးရှိပါဘူးဘာကြံအများရဲ့သိက္ခာရသိက္ခာရဖြင့်သုံးသမားကလည်းတဏှာဥပါဒံတောင်းနေတယ်မေသမားကဒေါသတောကပရိဒိဘဝိဇ္ဇာသင်္ခါရပဲဖြစ်ဘယ်လိုလဲပြန်ပြတ်ပါဘူးမပြတ်ပါမယ်မှာလည်းမပြတ်ပါဘူးပြင်းမှမပြတ်ပါဘူးဒါကြောင့်ခင်ဗျားတို့ခင်ဗျားတွေပြုံးမှာခင်ဗျားတွေမဲ့မှာဘုရားတွေကလည်းရှင်လုံးဆွေးနေကြပါဆွေးနေဆွေးနေမှာပဲအပြုံးမှန်မှန်မဲ့မဲ့မှန်ပါဘူးနှစ်တသမရာလုံးခင်ဗျားတို့ဘာလဲဆုံးခဲ့တယ်မွေးတော့ပြုံးတယ်လည်းမဲ့တယ်လည်းနေခဲ့ရမှန်ပါပါဒါဖြင့်
အကျုံးမဲ့ဇာတိညာဖြင့်သံလေးဒီကိုကျလုံးနဲ့ကဲမဲ့ရမယ်ရှိတယ်။မှန်ပါပါ။အကျုံးမဲ့ဝေဇာတိညာဘုရားလုပ်ပေး။သံလေးဒီကလုပ်ပေးတယ်ဆိုတာမပေါ်လာဘူးလား။မှန်ပါပါ။ဟောပြီးတာဖြင့်သံလေးဒီကဖြင့်ဒီလိုရုံးမြေကြ။ဒီဟာနဲ့လည်းနေတော့ကိုယ်ခံကိုယ်ရင်းနဲ့ညာနဲ့နေပါတော့မယ်လို့သုံးခဲ့တဲ့ရှားပြီနဲ့တင်ပြီးရှားလိုက်လို့ကိုယ်ရင်းမြင်ရောဒိဋ္ဌာမောပတ္တမောဝိရိတမောဝိရိယကံတမောတိဏဝိရိတိသောဝိရိတရေသေပြီးပြီကွာဝိရိတကံငါတော့ဗံဗျာမရှိတော့ဘူးကွာဝေသာရိစ္ဆာပတ်တော်တယ်အဲ့ဒီကြောင့်မသူရဲအပရပိပြောတယ်တပါးသောပုဂ္ဂိုလ်အခုမလိုတော့ဘူးဘာကြအဲ့ဒီတစ်လုံးပိုင်နေရှင်သရဝိတိလေလို့ခေါ်တယ်ဘုရားဘုရားဘုရားဒီသံဃာ့ကိုတစ်လုံးပိုင်ဘုရားဘုရားသရဝိတိလေလို့ခေါ်လိုက်ပါတယ်ဒီလေသံဃာ့ကိုဆိုတော့သံဃာ့ကိုဆိုတာဒိဋ္ဌာမောဒိဋ္ဌာမောလည်းပတ္တမောဖြစ်ရဝိရိကရမောဖြစ်ရသုံးချက်ချက်ချမ်းနေပရိယောကံရမောလည်းဒီကဘုရားဘုရားညာဝင်ကြလို့လေဒိဋ္ဌာဝိသိတိဆိုရတယ်ဝိသိတိဆိုတယ်ဘုံငဲမဝိရိကရတဲ့ငါတော်ရငါကငါပြောတယ်ဗျာလေသံဃာ့ဗျာလေမဝင်တော့ဝေတာရိကပါတော့တယ်မင်းတို့ကတလုံးပါနေပြခင်ဗျားတို့ပြောတဲ့ကျုပ်တလုံးမယုံတော့ဘူးဆိုတော့ရင်းရင်းဘုရားဘုရားနဲ့အမရေခင်ဗျားတို့ကဒါလေးဆက်တက်ပြည့်သွားတော့ဘာမှဖုံးတယ်ဦးသင်လေးမှန်ပါဗျာအဲ့ဒီကိုသန္ဓေကြီးကိုလည်းဦးတမန်ကြီးတို့များအပေါ့မှန်ပါဗျာငါကျေးဇူးများအများဘူးပြန်ရွက်လိုက်ကြရှိတာပါအခုခေတ်ကတလုံးသန္ဓေကြီးကတလုံးပိုင်းတော့ဘုရားဝန်တင်မှန်ပါဗျာမင်းတို့ကတလုံးပိုင်ဘာသာပါဘူးအဲ့တော့ဘဒ္ဒဗန်သိခြင်းသံသေးကိုတော့လုံးမှန်ပါပါသူမေးချပေးဘဒ္ဒဗန်သိခြင်းသံသေးကိုတော့လုံးတာလုံးပြည့်ပြည့်လုံးလုံးဖို့မလို့မှန်ပါရှင်းမလားရှင်းပါအဲ့ဒါဖြင့်ဘုရားရေမင်းနဲ့မသေးလို့ကြာဒီတလုံးနဲ့ရတဲ့ကံကုရမကြီးရလက်ညင်းညင်းကဘာသိကာလဘာလုံးဖြည့်ဆည်းဖို့လို့ရတယ်ညံတော်နဲ့ဒီတလုံးဟာဧသောတာပန်ရှင်တင်တဲ့ဇလုံးဘုရားကြီးရယ်မယွက်ကျော်ပါဘာမှမပါဘူးဇာနေကျော်ပါဘာမှမပါဘူးတို့တော့လေဘုဂဝတ္တဝါတွေမှာဒုက္ခဒုက္ခရှင်တဲ့ပုဂ္ဂိုလ်ကလည်းကျုံးမှာဒုက္ခဒုက္ခရှင်တဲ့ပုဂ္ဂိုလ်မဲ့သမားသံဃာရဲမှာအပြုံးမဲ့လာတဲ့မိမပရိသတ်ပါကုန်ပါမပါပါဘူးမိမပရိသတ်ဆိုတာမပြုံးမမဲ့ပါဘူးဟုတ်ပါဘူးကျင်းပါရုံးနေတာကာမသက္ကဏ္ဍနေရောကမဲတာကအတ္တကိလေသာနေရောကမပြုံးမမဲ့တဲ့ရှိကိုရောက်ပါမှာလေလားဘုရားပြိပ္ပာရဲမိဘုရားကဘုရားဆက်ကြဟောထားတာဒါလေးကမှန်ပြီမဟုတ်ပါဘူးတဲ့ဒါလည်းအလေလန်းဟောတန်ခိတိကောဆိုတော့ဘုရားလာပါဘုရားပြုံးနေတဲ့သတိနေနေကွာမသိပြုံးနေသတိမသိမဲ့ကိုလည်းသတိနေနေကိုယ်တိုင်သာမြင်လို့ဆိုတော့သူကပြုတ်နေတဲ့အခါတင်းမမဲ့ရင်လာလေဘာသူအလေလန်းပေါ်လာပေါ်လာအလေလန်းကိုမြင်းမြင်းပေါ်လိုက်မယ်လို့မှတ်ထားပါဘာသာရှင်းတယ်ရှင်းပါပြီရှင်းပြီးသွားတယ်ပြုံးနေလို့ကာမတုခံတယ်ကံကုန်ခံစားရတယ်ပြုံးတယ်ဘာသာပြဘုဘုကကံကုန်မခံစားရဘူးပုဂ္ဂိုလ်ရှင်းအောင်သုံးရတာဖြင့်ဘာသာဟောအတ္တကိမှာပုဂ္ဂိုလ်ရှင်းတယ်အဲ့ဒါကိုယ်ကိုညင်းတဲ့လမ်းဖဲမှာဖြစ်တယ်။ရုံးနေတဲ့ကာမတုခံိကကာမရုံခံစားတဲ့လမ်းဖဲဘယ်လမ်းသွားရလဲ။မရှိမှလို့ရတယ်။မပြုံးမမြဲပဲနဲ့သစ္စာမြင်တဲ့ဗန္ဓိတိကိုလမ်းကိုလိုက်ပါ။မှန်ပါဗျာ။မဲ့ရတော့ရှိသေးတယ်။ရှိပါဦး။ရုံးရ။မရှိပါဘူး။မဲ့ပြမအယူမြောက်ဘူး။မှန်ပါလား။ညံပါတယ်။မဲ့ပြမအယူမြောက်ပါဘူး။ယူမြောက်။ကဲဗန္နရေရံကုန်မျိုးလုံးလူထွန်သိမ့်ကြရှိတယ်ဒီမျိုးလက်ရှိမှာဒီဘုန်းသိမ့်ကမှတမ်းတော့ဒီပြောက်ဖြစ်ရှိအမေသမားကြီးအလယ်သမားကမပါဘူးမပါဘူးမပါဘူးခိုင်းနေပြန်ဒီနေ့အလယ်လန်းသံသေးကြီးကိုဆိုတခါတည်းဟောလိုက်ပါလေအလယ်လန်းတရားမှန်ပါဗျာဒါဖြင့်ဒီသံသေးကြီးကိုလန်းကိုကိုရင်းမြင်တဲ့လန်းကိုဘုရားတို့ဓမ္မတွေကအမှန်တိုင်းလိုက်ကြတော့မယ်လို့ဆိုလို့ရှိရင်အလယ်လန်းကပိုင်းနိဗ္ဗာန်မရှိဘူး။မှန်ပါဘူး။ဘုရား
သမထုပ္ပံကလမ်းကသွားလို့ရှိရင်သူတည်ရောက်။အတ္တကိလေသာလမ်းကသွားလို့ရှိရင်ဘယ်ရောက်။ဘယ်တော့မှနိဗ္ဗာန်မရောက်ဘူး။ဒါဖြင့်သံသေးပြီကိုဆိုတဲ့ဘုရားဟောတော်မူတဲ့ဗာလိတော်ဒီ။ဘယ်လမ်းပြ။လည်းနဲ့လမ်းပြ။ဓမ္မတိကူးနော်။ဖြစ်နေတဲ့ဥဒ္ဒဏ္ဍီကိုထူလိုက်တာ။ထူ။အလေလမ်းပြ။ဒီအလေလမ်းရတယ်ကောသိရဲ့။မရဘူးကောကမ္မတ္တကံကလားတခါလေးလိုက်တခါလေးပုဂ္ဂိုလ်ညင်းတဲ့အတ္တကိလေသာလမ်းလိုက်လိုက်ဒီနာမှာချော်ဖက်နေတာပဲအလေလမ်းကိုပဲသမန်ကြီးရောက်ကိုမရောက်ဘူးညာခန္ဓာကိုယ်ကိုယ်ရင်းမြင်ကြည့်ဆိုတဲ့အလေလမ်းမရောက်ဘူးဝေမြင်ကြည့်လိုက်ချင်းဒုက္ခသိဒုက္ခသိမှန်ဖြစ်တယ်ဖြစ်ပါငါကနာဘယ်လမ်းလဲလဲလမ်းဘာနည်းကြီးကိုအလေလမ်းလို့ပြောတယ်ဟုတ်ပါဘောကြဟုတ်အရင်ကြည့်ပါလားဆိုရင်ဒီနေ့တရားမှာပြင်ဒီကတည်းကကောင်းပေါ့ဟုတ်ပါဘူးဒီနေ့မှာဟောတော်မူတဲ့ဘုန်းကြီးကဘာလဲဒါကအနည်းကြီးကဘယ်လမ်းလဲအလေလမ်းအလေလမ်းနည်းမင်းမှာလို့ပြောသူကပြောမှုလို့လည်းရှိလို့မရဟုတ်ပါဘူးမဲ့နေတဲ့ကောင်မမြင်ဘူးမဲ့နေတဲ့ကတည်းကပြောနေတဲ့ဘက်ကလည်းမပြောဘူးမင်းတို့ကသမဘာသိတာဘောဆိုရယ်ဆိုင်မင်းတို့ကသမုံတို့ကဟောမဲခင်ကြားကသွားရမှာပါ။ဟုတ်ပါဘူး။ရင်းမိဘူးလား။ဘယ်ကသွားကြ။ရင်းပါဘူး။ဆိုတော့ရှင်းသွား။ဟုတ်ပါဘူး။ရှင်းသွားပြီတဲ့။အဲ့တော့မနေ့ကတော့တလုံးပါ။ဘုနာရတဲ့တရား။ပေပြောတဲ့တရား။ဟုတ်ပါဘူး။ဘယ်စားဥမ္မာပါ။ဟုတ်ပါဘူး။ဘယ်စားဥမ္မာလို့ပါ။ဘောပါရင်အတက်ကင်းတဲ့နေရော။ကာမတုခံကြနေရတဲ့။ဆိုတော့ဒီထဲမှာသွမ်းတော်လည်းဒိဋ္ဌိပြန်ရတယ်။ဟုတ်ကဲ့ဒီကပြန်ရောက်တာပဲဆိုတော့ဒါကြောင့်ရသင်ကိုယ်နဲ့ကြီးကဝါတဲ့ငါတရားတော်ကြီးကျင်းတဲ့ပုဂ္ဂိုလ်တို့ကျင်းမှာလေကျဲတဲ့ပုဂ္ဂိုလ်တို့ကျင်းမှာလေအဲ့ဒါကတော့ဖြင့်သုံးမတွန်တဲ့ပုဂ္ဂိုလ်ကနေတယ်ဟုတ်ပါဘူးရှင်းတယ်တော့ဖြင့်ငါတရားမလို့ရှင်းတယ်ဒါကြောင့်ခဲခုချဲ့ပြီးပြောလိုက်တော့ဟောသံဃိတိတော်ဟာဒေလမ်းပါလေဟုတ်ပါပဲပြုံးနာနေပုဂ္ဂိုလ်ဟုတ်ပါမယ်လားဟုတ်ပါဘူးဟုတ်ဘူးတဲ့ကုသနာအရှိကိုဗာနေလေးပေါ်ကြည့်ပြီးတော့ညာနဲ့အသိနဲ့ kait သွားတော့ဟုတ်ကျုံးနေမှားမယ်လားမှားပါဘူးမှားတယ်လေတဲ့ဘောင်းတော်လို့ဆိုတော့မက်ကံပေါ်လာရစ်ပြဲခန္ဓာကိုယ်ကဗာနေလေးပေါ်ကမက်ဆိုတော့သူဘယ်လမ်းရောက်သွားလဲဘယ်လမ်းရောက်သွားဟုတ်တို့မှာဆင်းရှိရင်မကုသလို့ဖြစ်ရတယ်ဒါကြောင့်မင်းညာလည်းငါတို့ပြစ်တင်လိုက်တယ်။သူကမင်းကြီးတို့ကဥက္ကမုံတို့တော်ဆူးတယ်လို့ပြော။တော်ဆေးလိန်ကြီးလို့ပြော။ဒါရက်ဒါရက်ငါကလည်းပြည့်စစ်ခုဘူး။မင်းကြီးလည်းခင်ဗျားကဒီလိုဟောရတာ။တာမန်ပဋိတ္တဘော။တာမန်ကိုယ်တိုင်ပဋိတ္တဘော။ခန္ဓာဉာဏ်ကြီး။ဆိုတော့ခင်ဗျားကတော်ဆေးဟော။ခင်ဗျားတို့ကလိန်ကြီးလို့ပြော။အဲ့ဒီအနာမပြောက်ပါဘူးစိတ်ပဲချက်။ဗံမေယနာမပြောက်ဘူး။ဗံမေယမှာဟိုဘင်းနာပဲသေဘင်းနာလေ။ပြောက်ပါဘူး။မဖြစ်လို့ဘူး။ဆေးသုံးလွင်။ဘယ်လိုဆိုမလဲ။ဆေးသုံးလွင်။ဆေးသုံးလွင်နေလို့လို့ဘယ်လိုချရာမပတ်။ဘုရားကြီးကရာထုနာရ။နာရပြီ။ဒီလိုသူမျိုးရှိတာကိုဒိဋ္ဌိကချ။အဲ့ဒါဖြင့်သံဃိတိကောဆိုတော့အလေလမ်းပဲ။ဒါဖြင့်အလေလမ်းဖြင့်ဒုက္ခလေ။သမေရချက်လေလမ်းဖြင့်သူပြတာသိနေရမယ်လေအလင်းလမ်းမှာနိဗ္ဗာန်ရောက်ပါဘူးလောကနန္ဒရာခေါင်းကပြောခဲ့တယ်မေလမ်းကလည်းအပယ်သွားတယ်ကျင်းလမ်းကသူ့ဒီဒုက္ခသစ္စာရမရကောင်းအဲဘယ်မှမကောင်းရဥဒ္ဒမုံကအလင်းလမ်းမှာလက်ပြီးညောင်းလေလမ်းမှာရနောက်ကတည်းလိုက်ရှင်လေလမ်းညလေလေလေလို့မရဘူးကိုယ်ရင်းမြင်လေလမ်းရောက်ကိုယ်ရင်းမြင်လေဘုခန္ဓာထဲမှာဒုက္ခသစ္စာတွေရှိနေတယ်ဘယ်ငါကအဲဥဒ္ဓပစ္စေသင်္ခါရနောက်ဆုံးကျဒုက္ခခန္ဓာသာအခုဒုက္ခသစ္စာခေါ်လိုက်အဲ့ဒါကျတော့ခန္ဓာရင်းဝေဒနာပေါ်လေဒုက္ခသစ္စာလုံးမရှိဘူးတဏှာပေါ်ဒုက္ခသစ္စာမရှိဘူးဉာဏ်ဝရံပေါ်လေဒုက္ခသစ္စာ။ဒုက္ခရတဲ့ဒုက္ခခံတာဘာကြောလဲ။ငါဟောလာပြီအဝိဇ္ဇာကအစ။ဒုက္ခပရိဒေဝအဆုံးကဒုက္ခသစ္စာကြီး။ဒီလိုမဟုတ်ဘူး။ဟုတ်ပါဘူး။
ဘာလဲဒီလိုကသံဃာကြီးကောင်းနဲ့မကြည့်မိတော့ဘူးသူတို့ပြိဿသမုပ္ပါဒ်ဖြစ်ပြက်သွားမှမြင်မြင်လေမြင်တော့သံဃာကြီးကောင်းလို့ဆိုလို့ရမရပါဘူးသံဃာကြီးကောင်းဆိုလို့မရတာခင်ဗျားတို့ဒီအလေလမ်းဖို့ဘယ်တော့မှမရောက်ဘူးတော့ဘယ်ဘူးညောလည်းမရောဘူး။ဒါနဲ့ကြောကမှမမတော့ဘူး။မှန်ပါဘူး။ဒါနဲ့ကြောဆက်လိုက်တာခင်ဗျားတို့ကရုပ်ဖို့ဖတ်ဖို့အန္တရာယ်ကင်းဖို့ဒီကလုံးကျေသွားတယ်။ဟုတ်ပါဘူး။ရိတ်မိလို့လား။ဒါလိုတော့မြတ်။ဟုတ်ပါဘူး။ဘာဆိုလို့ပြ။ရိတ်မိလား။ဟုတ်ပါဘူး။ဘာဆဲလို့ကမှာနောက်ကရကဓမ္မတွေဒါနဲ့ကြောကိုဘာဆဲလို့ပြ။ဟုတ်ပါဘူး။သောဆဲလုံဆိုလို့ရှင်းပြအခုဆရာသမားကလည်းသင်လို့သောဆဲလုံမှာကြောက်မယ်ဆိုတာသိတယ်သောဆဲလုံမှာလည်းအလေလမ်းနေပြီအမှန်ပါဘာဖြစ်လဲဒီသံဃာကြီးကောဒီအလေလမ်းတော့ရောက်ပါပြီဗျာအလေလမ်းကိုရင်းမြောင်ဆိုတော့မြင်ကြရလို့ကြပါတော့ဆိုတဲ့စကားစလုံးကိုတောင်းတောင်းဖို့အချိန်ရောက်ပါပါဟုတ်ကဲ့တောင်းပါဘယ်ရှင်းရှင်းနဲ့ပဲဘုရားကဟောပါတယ်ကွာမြတ်ခန္ဓာကြီးကဒုက္ခသစ္စာကြီးกว่าအဲ့ဒီဒုက္ခသစ္စာကြီးကသူခဏခဏဒုက္ခတွေပြတယ်အဲ့ဒီဒုက္ခတွေပြတာဘုရုပြတာတော့ဘုန်းတော်မေးလို့ရှင်ဖြင့်နဲ့သံဃိတိကောသမားကိုပြတယ်တပတ်တော့ဘုရတော့မပြဘူးသံဃိတိကောသမားတော့ပြတယ်အဲ့တော့သူပြတယ်အေးဟိညာခဲ့ပါပတ်ပတ်ကျုပ်ကဒုက္ခသစ္စာကိုလည်းရှုသူကမခေါ်ဘူးလေခေါ်ပါဘူးခဏရဲ့လေခေါ်ပါဘူးခဏဝေငါခေါ်တယ်ပညာခေါ်အဲလုံးလုံးကုန်ဖြစ်ဖြစ်ဒီကုသေးကဖြင့်မခေါ်ဘူးလားဟုတ်ပါဘူးအဲ့တော့သူခေါ်ရကိုဂိုင်းသူကတော့ဖြင့်ခေါ်ပြီကိုကဒီနေ့ပြောသူသနာနဲ့မသွားနဲ့ဒေါသနဲ့မသွားနဲ့အသွားကပင်အောင်မှာနည်းနည်းဟုတ်ပါပါဆရာမပင်ရဘူးနည်းနည်းအသွားကလည်းပင်အောင်မှာဟုတ်ပါဘူးငါကရတယ်ဆိုတော့ဝေနာခေါ်ရောက်ရှင်တဲ့တဏ္ဍာနဲ့လဲလဲဒါကမှတော့ခဏကလမ်းရောက်ပြန်ဟုတ်ပါဘူးရှင်းပါတယ်ရတာကိုသွားဖြောက်လိုက်တဲ့ခါကျတော့ကြောက်ရှင်တဲ့တဏှာခိုင်းဆိုတော့ဘယ်လမ်းရောက်ကမ္မတုခဏကလမ်းရောက်ရရတော့နားတယ်ဆိုပြီးကာလဒါခါလဲပုတ်ချေပြလိုက်တဲ့ခါကျတော့ကိုယ်ခန္ဓာဆင်းအောင်လုပ်တယ်ဟုတ်ပါဘူးအတက်ကူတဘောကြအလိုက်မတက်ပြန်လဲဆိုးပြန်ဟုတ်ပါဘူးအကျိုးသိရပါလားမသိရကဲအကျိုးကိုသိရင်ပေရှားစစ်စီကမှာတကယ်သိရတယ်ဒီကောင်မင်းတို့တက်လည်းမင်းရဲ့ဆောက်တဲ့နေပြီပြီနေပြီဉာဏ်လည်းနေနေပြီဆိုကြပါလားအဲ့ဒါကမှတဏှာနဲ့ဒေါသနဲ့သာလိုက်တတ်တယ်သံဃိတိကောဆိုရင်ဉာဏ်နဲ့မလိုက်တတ်ဘူးမလိုက်တတ်တော့ဘာဖြစ်နေလဲတဏှာနဲ့လိုက်တော့တဏှာဥပါဒံကံသွားတယ်သောဒါလည်းနေကြဒေါသဒုက္ခပရိဒိဝအဝိဇ္ဇာတခါရပဲသွားလို့အဲ့တော့မင်းတို့ကကာမဒုက္ခနဲ့ကံနဲ့လိုက်တဲ့ခံလိုက်တယ်အိဗတိကောခေါ်တာလေဘာမှမဟုတ်ဘူးဘာမှမဟုတ်ဘူးကာမဒုက္ခနဲ့နေရောကနေလိုက်တယ်ဒီကံဒီအတ္တကိုမှန်းလိုက်လိုက်လိုက်တယ်ဆိုတော့အလိုက်ကလည်းသူကမလွတ်ဘူးမလွတ်ဘူးလွတ်သွားပြီတဲ့ဒါပြန်ဘုန်းကြီးကဓမ္မတွေမှာသံဃိတိကိုခေါ်ပြန်တော့လေအလိုက်မတက်တာနဲ့ချော်လဲဟုတ်ပါဘူးသံဃိတိကောလက်ရမှာကိုအလိုက်မတက်တာနဲ့လေခင်ဗျားတို့အိဗတိကိုခေါ်တဲ့ဥစ္စာကိုချော်လဲမှုနဲ့ပဲသွားကျုံမှာအလိုက်မတက်ပါဘူးရှင်းမလားဖြင့်သံဃိတိကိုဟုတ်ဘူးသံဃိတိကောကကိုရင်မြန်လိုက်ပါလို့ဟောထားတဲ့ဥစ္စာအိဗတိကောကလည်းချုပ်ကိုလာပါရှိပါလို့ဟောနေတဲ့ဥစ္စာပဲ။ခင်ဗျားတို့အလိုက်မတက်လို့လေခဏကအလေလမ်းမရောက်ပါဘူး။မရောက်ပါဘူး။ဘယ်လမ်းဘယ်အရှိဒီနေ့ကာမတုခဏကလမ်းနဲ့လိုက်လိုက်တမျိုး။အတ္တကိလေသာလမ်းနဲ့လိုက်လိုက်တမျိုးဆိုတော့အလိုက်ကလည်းဝဲကုန်။ဟုတ်ပါဘူး။ဒါကြောင့်ဖြင့်ဇဘုန်းကြီးတက်ပြေအလိုက်မှာလမ်းလည်းမှန်တဲ့ပြန်။အဲ့ဒါဒီလိုဟေးဒေါသနဲ့လည်းမလိုက်ဘူး။လောဘနဲ့လည်းမလိုက်ဘူး။အိဗတိကိုခေါ်ရဘူး။နားနဲ့လိုက်ကြည့်။ဘောမလား။ဘောမနဲ့လိုက်ကြ။နားနဲ့လိုက်။နားနဲ့လိုက်ရ။ဘယ်မှာကျော်လဲမှာလဲသိပါသေး။မှန်ပါဗျာ။
ဒါဖြင့်ဒီလိုလိုက်လိုက်တာမှာခဏငါစကားကိုထောက်ခံတဲ့အိဗယ်ကိုပေါ်မသွားဘူးပေါ်သွားတယ်ဆိုဒီခဏကြီးပြောကအလဲလန်းလို့ပြောတယ်ပြောတော့အလဲလန်းမှာလည်းခင်ဗျားတို့ကမလိုက်တတ်ပြန်တော့ခဏငါလမ်းကန်းတစ်ခုကိုလမ်းကန်းတစ်ခုပဲသွားလိုက်တယ်ဟုတ်ရပါဘူးဒါဖြင့်ဒီလိုလုပ်ပါနမနာရဲနာရာဟိတဏိယမှာပေါ့လက်နဲ့မလိုက်နဲ့ဟုတ်လားအဲလက်နဲ့လည်းမလိုက်နဲ့ကျန်းနဲ့လည်းမပေါ့နဲ့ဉာဏ်နဲ့ကြည့်ပါဟုတ်မှန်ပါဘယ်လိုလုပ်ကြဉာဏ်နဲ့ကြည့်ရအောင်ဉာဏ်နဲ့ကြည့်ရမယ်ဆိုတော့ပေါ်ပါလားပေါ်ပါပါဉာဏ်နဲ့ကြည့်လိုက်တဲ့အခါကျလို့ရှင်းရှင်းသူသဘောသူပြောလိမ့်မယ်ပေါ့ဟုတ်ကြောက်ပါလားရှင်းပြပြတတ်တယ်ဓမ္မပါလို့သူကပြောသူကပြောတော့မနိတိဘောကသူသေးချာလိုက်ကြည့်တယ်ပုဂ္ဂိုလ်သတ္တဝါမတွေ့ဘူးဘာယာကျနှစ်သက်ကျမတွေ့ဘူးဒေါသဖြစ်เสียလည်းမတွေ့ဘူးအင်းရှင်းပြပြနေတဲ့အိစ္ဆာလက္ခဏာကတွေ့တယ်သဘောကျလားသဘောကျပါလားအဲ့ဒါမနိတိဘောနဲ့မနိတိဘောကလိုက်တဲ့ဟုတ်ကဲ့အိပ်ပတ်ဒီကောခေါ်တဲ့ခါမှာခေါ်သမားကလည်းမြစ်ချက်အလိုက်သမားကလည်းအိစ္ဆမြင်နေညာဒီနှစ်ခုတဲ့လို့ရှင်းတယ်ဘာမှမသိဘူးဘာမှမသိဘူးအလဲလမ်းမြုပ်ပြီးလို့တာမှာအလဲလမ်းကိုတက်မိတဲ့ပုဂ္ဂိုလ်လဲဘုရင်တစ်ချက်ချပြောပါမယ်ဦးညူဘယ်တော့မှနေဆောင်မရောက်မရှိဘူးနေပါလားလဲဘာသာကလောမရမမရဒီကနေ့ကတော့မရဘူးမရဘူးဆိုတော့သိကြပါလားသိပါဘူးဂမ္မိတဲ့သိတဲ့ဃာရမတွေအဲလေကန်းကလိုက်နေတယ်ဆရာဘုန်းကြီးကရတယ်နားတယ်လက်နဲ့မလိုက်နဲ့လောဘနဲ့မလိုက်နဲ့ဒေါသနဲ့မလိုက်နဲ့ညာနဲ့အစအဆုံးကြည့်မှန်ပါဗျာသဘောကျနားရင်နေရာလေးကိုညာနဲ့သမန်သမန်တန်လိုက်ကြီးကောင်းတယ်အစအဆုံးကြည့်ဒါသူကြီးလိုက်တဲ့အခါကျတော့သူဘာပြောနေမှန်းသိနေအိပတိကောကမေတ္တာပြုနေမကြုံဘူးဖြစ်ပြီးဖြစ်တတ်တယ်တရားနိစ္စဝရသင်္ခါရပါပဲဗျာဆရာမသိနေတာသူများပြောတာကိုယ်ခန္ဓာဓမ္မကပြောတာကိုယ်ခန္ဓာဓမ္မလို့မင်းဒီကျက်တော့သူများပြောတယ်ရှင်းပါဘူးရှင်းပါဘူးရှင်းပါမှာသူများပြောမင်းတော့ဘူးဆိုတော့မြတ်ရည်အကုန်ပဲဆိုင်။မြတ်ရည်ကုန်ပဲဆိုင်တော့ဩော်ဒိဋ္ဌာမောပဲဒုက္ခသစ္စာ။ဒုက္ခသစ္စာလို့သူကဒုက္ခသစ္စာခေါ်တဲ့အိပ်ပတိခေါ်တာ။သူကမဂ္ဂသစ္စာ။ဒုက္ခသစ္စာကိုမဂ္ဂသစ္စာနဲ့လိုက်လိုက်တာ။ဒီနေရာမှာလေနိုင်လေလမ်းမှုချုံတန်းပြီးရောက်တယ်။သစ္စာမြင်တဲ့မဲ့လာဖြစ်။မှန်ပါဗျာ။ဒါပေမဲ့ဒီမဲ့ကြီးဒီဃာမလိုပဲဆင်းလာပါဟာတဲ့။နိဗ္ဗာန်မှာကဘယ်များဆောင်အလယ်လမ်းဧကယနောယံဘိက္ခုမေဘောဘိက္ခုယံယံမေဃောဤအမှန်လိုက်တဲ့ပုဂ္ဂိုလ်အမှန်လိုက်တဲ့မေဧကယနောကြောင်းနေတဲ့မိဘပို့ဤအလယ်လမ်းကြောင်းနေတဲ့မိဘပို့ဤသူကဒီလိုဟောပေးကြတာလားဘုရားကပြောတယ်သောက်ခံရပေသူကိုယ်ရင်အမြင်နဲ့ပြောတော့သူတို့အလယ်လမ်းစစ်စစ်ဆိုတာဘာပါလိမ့်မလို့ဆိုတော့ဧဝတိကောခေါ်ရကိုသံသေးတိကောနဲ့လိုက်တယ်အလယ်လမ်းစေသူမြေချပေးပြီဧဝတိကောခေါ်ရကိုသံသေးတိကောနဲ့တက်အောင်လိုက်ရင်အလယ်လမ်းဖြစ်ပဲဟုတ်မှာဟုတ်ကဲ့လားလို့မတွေးပါနဲ့ဧဝတိကောခေါ်ရကဝေဒနာကံနဲ့ခေါ်ပါလိမ့်မယ်စိတ်ကံနဲ့ခေါ်ပါလိမ့်မယ်ခေါ်ရရှင်သံသေးတိကောကိုရမီအောင်လိုက်လိုက်တဲ့အခါကျတော့ဝေဒနာခေါ်လဲခေါ်ခေါ်ပြက်ပြက်ပါပါဆိတ်ကခေါ်ရင်ခေါ်ပါပြပြဆိုတော့ဒါဖြင့်လိုက်လိုက်တော့အင်းငါမှုငေါ့စာမှုတိုင်သွားကြည့်ပါပါတို့ပါပါဟမ်ခေါ်ပြီးပြသွားတယ်ဆိုတော့ဟောငါလည်းမဟုတ်လို့ပြတယ်ငေါ့စာမှုလို့ကြောက်ကြောက်ပါဒါဖြင့်ခေါ်တဲ့နေရာတွေကလည်းဆိုလို့ချင်းအိဘတိခေါ်လို့ဝေဒနာကခေါ်ပါစိတ်ကခေါ်ခေါ်သံသေးတိခေါ်နဲ့တဲ့အောင်လိုက်စမ်းပါတဲ့အောင်လည်းဒီနေ့ကျင်းနေတဲ့အိဋ္ဌာနဲ့အိဋ္ဌာညာဒုက္ခသစ္စာနဲ့မဂ္ဂသစ္စာဟုတ်ပါလားအိဋ္ဌာနဲ့အိဋ္ဌာညာဒုက္ခသစ္စာနဲ့မဂ္ဂသစ္စာဒီတဲ့ကောင်းပြီရှိတော့ဒါလည်းလာရဲ့ရှိဒါဖြင့်ဓမ္မတွေတဏှာရဲ့ပြည့်ပါပြီဆုံးမရနော်
အိဗတ်တိခေါ်ရမခေါ်တဲ့အချိန်မရှိဘူးပြောပါဘာသံဒိဋ္ဌိကမလိုက်မိမှာခင်ဗျားလေးအခြေဆုံးတော့ရမှာမှန်ပါဗျာဘာမိတိကမလိုက်မိတာအခြေဆုံးတော့ရမှာဘာလို့လဲဆိုတော့မလိုက်မိဘူးဆိုရင်မေ့လို့မှန်ပါဗျာတတိမေ့လို့မှန်ပါတတိလည်းတင်မေ့တယ်ဆိုတာအဝိဇ္ဇာမှန်ပါဗျာဒါရင်ဝိဇ္ဇာပဲဆိုတဲ့သင်္ခါရမှန်းရောက်ပါပါမြောက်ဘူးလားပါပါဒါရင်ဒကာရမတွေအတွက်စိုးရင်ရတယ်ကဗန္ဓိတိကောအိဗတိကောကလည်းဘယ်မှမခေါ်မရှိဘူးတို့တော့ဗန္ဓိတိကောဆိုပြီးညာနဲ့မလိုက်ပါခင်ဗျားတွေကြီးဆုံးပြည့်တင်တာလည်းမှတ်ပါပါပါကြီးဆုံးပြည့်တင်တာတွေ့ပါအိဗတိကောခေါ်ရဘူးဗန္ဓိတိကောမလိုက်ဘူးဗန္ဓိတိကောမလိုက်ရင်ဘာဆိုကြမလဲကြီးဆုံးပြည့်တင်တယ်ဆိုသေးကြတယ်ဒါကြောင့်ခန္ဓာထဲမှာဝေဒနာသုံးပါးရှိဝေဒနာသုံးပါးကိုခေါ်ရင်ခေါ်ရင်ဘာနိုင်ရလဲဉာဏ်နဲ့လဲလိုက်တဲ့အခါကျလို့ရှိရင်ဉာဏ်ရဲ့တရားဟောမတော်ဘူးအိဗောဓုကောကပဲအင်းကျုပ်ခေါ်လဲခေါ်တဲ့ကြောက်လဲပြောက်ပါတယ်ဒါကြောင့်ကျုပ်ခေါ်တာလဲခင်ဗျားတို့သိတဲ့အတိုင်းပါပဲကျုပ်နေရတာလဲကျုပ်မွေးတာလဲခင်ဗျားတို့သိတဲ့အတိုင်းပါပဲကျုပ်တည်တာလဲခင်ဗျားတို့သိတဲ့အတိုင်းပါပဲဆိုသူကတက်တယ်ခင်ဗျာအိဗတိကောကတက်တယ်ခင်ဗျာအဲ့ဒါသေလေကံကသံသီးပြီးကောကဟောအစိုးမြအနတ္တကြောက်ရတဲ့အနေစာသေခြင်းခြင်းရတဲ့ကြုံတော်လေးဒုက္ခနည်းအဲ့ဒါဆုံးဖြတ်တယ်ဆက်သူဆုံးဖြတ်တဲ့ဈာန်ကြီးနဲ့တကယ်နေတဲ့ဧတ္တမမအေသောမီဧသောမီအတ္တဆိုတဲ့ဒါကတော့ဝင်ဧတ္တံကြီးခေါ်တဲ့တရားကြီးဧတ္တောဟန္နာဒီနာသမီးမဖြစ်ဘူးဒါနာဟုတ်ဘူးငါဘုလို့ပြသွားတယ်ရောက်ပါပါဘုရားဧသောမြတ်တာဧတံမမဧသောအမတိဧသောဤတရားဒီအဟံဃာရိနာအတမိမဖြစ်ဘူးနာမဖြစ်တော့ဘူးငါငါပြန်မယ်ခေါ်ပြီးပြည့်စီဧသောမြတ်တာမြေငယ်ဟတ်တာဆိုရတော့အလိုပါသောကိုယ်အသာဒီနာဟောတိမဖြစ်ပါဘူးဆိုတော့အိဗတိကောခေါ်ရကိုယ်သာလိုက်မယ်ဆိုခြင်းခင်ဗျားတို့တဏ္ဍမနာဒိဋ္ဌိပတ်တတ်တယ်မဟုတ်ဘူးဘာကြ။ကြာ။တဏ္ဍမာနဒိဋ္ဌိသတ်တယ်။ဘာကြ။အလိုက်တဲ့နော်ဖြင့်။ခင်ဗျားတို့ဒူဒူပဲပြောပါမယ်။ငုညာအဆင်မနဲ့ရပါဘူး။အလိုက်တဲ့လေ။ဟုတ်။ဘာကြ။ကြာ။မနဲ့အဆင်။ကြာကြာ။ဘာဘယ်လိုမှရ။လိုက်တဲ့။အလိုက်မတဲ့။ရပါဘူး။ရှင်းကြ။ရှင်းပါဘူး။အဲဒီရဒီနေ့ဒီရင်သိညာ။သာဓုသာဓုသာဓု